အဲ့လိုပြောပါရှင်းရှင်းเนาะအဲ့တော့ဒီမှာပြီးတော့မှတော့ဦးဇင်းတို့ပြောခဲ့ပြီးတယ်နိเนาะအတိတ်ရဲ့အနာဂတ်ရဲ့ပြစ္ဆုတ်ပံရဲ့ဒီမှာအတိတ်ဒီမှာအနာဂတ် future ပြီးတော့ဒီမှာ present moment present life ပေါ့နော်အဲ့တော့အဇတသက်မနေ့ကဦးဇင်းတို့ပြောခဲ့တဲ့အခါမှာအဇတသက်မင်းကြီးနော်သူ့ရဲ့ပုဂ္ဂိုလ်ရေးဘဝကိုလေ့လာကြတဲ့အခါမှာနှစ်ပိုင်းမြင်တယ် black file ရယ် white file ရယ်အဲ့တော့သူ့ရဲ့ကမ္မဘဝ performance ကိုကြည့်ပြီးတော့သူ့ရဲ့ဥပပတ္တိဘဝကလည်းပဲသူ့ရဲ့နာမည်ကလည်းပဲနော်ဥပပတ္တိဘဝကဘာကြီးဖြစ်သွားပြီဆိုတာပြောတာပေါ့ဟာဘယ်သူကတော့ဘာကြီးဖြစ်သွားပြီနော်အဲ့ဒီမှာဒီကမ္မဘဝက black ဆိုရင်ဥပပတ္တိဘဝကလည်းပဲဘာတွေပဲဝတ်နေဘာတွေပဲခံစားသူ့ရဲ့နော်ဘဝကဥပပတ္တိဘဝနော် becoming ကကမ္မဘဝနဲ့ကြည့်ပြီးတော့ဦးဇင်းတို့ကဆုံးဖြတ်ကြတာအဲ့တော့ဦးဇင်းတို့ရဲ့ဘဝတွေဟာအမြဲတမ်းအပြောင်းလဲရှိတယ်လို့သိပေးရတယ်။ဘာဖြစ်လို့လဲဆိုတော့ပုရုဇဉ်ဖြစ်နေလို့ပုရုဇဉ်က file နဲ့ file အမြဲတမ်းရှိတယ် white file နဲ့ black file မသိမချင်းဟာတဲ့50 60 90 80အသက်ကြီးနေပြီသူ့ဘဝကတော့မပြောင်းလဲတော့ဘူးမဟုတ်ပါဘူးပုရုဇဉ်ဆိုရင်သူ့ရဲ့ဘဝဟာမခိုင်မာဘူးသူ့ရဲ့ file ကအမြဲတမ်းပြောင်းနေတယ်အဲ့တော့ပြောချင်တာကဒီကမ္မဘဝကပြောင်းနေတဲ့အတွက်ကြောင့်မို့ဥပပတ္တိဘဝကလည်းပဲပြောင်းနေတယ်လို့ပြောတာအဲ့တော့ဇတတမင်းကြီးဟာပထမပိုင်းသူဟာဖခင်ဗေမသာရမင်းကြီးကိုလောက်ကြံပြီးတော့နမ်းရအောင်ကြိုးစားတဲ့တာမိုက်အဖြစ်နဲ့သူ့ကိုပုံဖော်ကြတယ်သူ့ရဲ့ကမ္မဘဝကိုကြည့်ပြီးတော့ဥပပတ္တိဘဝကြီးကအသာစုတာမိုက်ကြီးဆိုပြီးတော့ဒီလိုဖြစ်တာနောက်တော့သူ့ရဲ့ကမ္မဘဝ performance ကပြောင်းသွားတယ်အခုဦးဇင်းတို့သင်မဲ့တာမညဖလားတုတ်တော်ကိုနာရတဲ့အတွက်မြတ်စွာဘုရားနဲ့တွေ့ရတဲ့အတွက်သူ့ရဲ့ကမ္မဘဝ performance ပြောင်းသွားတယ်အဲ့တော့ performance ပြောင်းသွားတဲ့အခါမှာတရားနာခြင်းဗုဒ္ဓသာသနာတော်ကိုထောက်ပံ့ခြင်းနော်ပထမသံဃာနာရဲ့နော်အဓိကထောက်ပံ့သူ sponsor main sponsor ဖြစ်နေခံယူခြင်းဆိုတော့သာသနာပြုမင်းကြီးဖြစ်နေသူဟာဥပပတ္တိဘဝပြောင်းသွားတယ်ဒါပေမဲ့သူ့ရဲ့တကယ်အထုပ္ပတ္တိကိုပြန်ပြီးတော့ကြည့်တဲ့အခါမနေ့ကဦးဇင်းမဟာပရိနိဗ္ဗာန်တုတ်ကိုမိတ်ဆက်ပေးခဲ့တယ်မိတ်ဆက်ပေးတဲ့အခါကျတော့တမညာဖလားတုတ်နာတော့ကသူဟာဗုဒ္ဓဘာသာတယောက်ဖြစ်သွားပြီလို့ဦးဇင်းတို့နားလည်လိုက်ရပေမဲ့မနေ့ကတုတ်မှာကျတော့ဝေသာလီကိုသူစစ်တိုက်မယ်လို့ပြောနေပြန်နော်အဲ့ဒီမှာပြဿနာရှိလာပြန်စစ်တိုက်ရုံမကဘဲနဲ့နော်စစ်တိုက်ဖို့အတွက်အကြံပေးအဖြစ်နဲ့ဘုရားရှင်ကိုနော်သွားပြီးတော့မေးတဲ့အထိလူပုံရိပ်တွေပါနေတာတွေ့ရတယ်အဲ့ဒါကဘာလဲဆိုတော့ဦးဇင်းတို့ပုရုဇဉ်တဘောပေါ့နော်အဲ့တော့ဇတတမင်းကြီးဘာပဲပြောပြောသူ့ရဲ့ဘဝဟာနော်ပုရုဇဉ်ဆိုတဲ့ပုံရိပ်ကြီးကရှိနေသေးတယ်နော်နောက်ဘဝတွေမှာသူကငရဲမှာခံရအောင်မယ်ပြီးတော့မှသူပြစ္ဆေကဗုဒ္ဓဖြစ်မယ်ဆိုတာမျိုးဦးဇင်းတို့ဒီကျမ်းစာတွေမှာသင်ရတာပေါ့အဲ့တော့ဦးဇင်းတို့ပြစ္ဆုတ်ပံဘဝကိုကြည့်တဲ့အခါမှာပြစ္ဆုတ်ပံဘဝမှာကအပြောင်းလဲတွေအများကြီးပဲမနေ့ကမပြီးသေးတဲ့နော်အဲ့တော့သူအုပ်ချုပ်နေတဲ့ဒီမကရာတိုင်းနော်မကရာတိုင်းကနေပြီးတော့နော်နိုင်ငံရေးတွေကလည်းတဖြည်းဖြည်းနဲ့မြတ်စွာဘုရားပရိနိဗ္ဗာန်စံဃာနီးလီနော်အိန္ဒိယရဲ့ဟောဒီဒါအိန္ဒိယမှာဟောဒီမှာနော်ဦးဇင်းအိန္ဒိယနိုင်ငံရဲ့မြေပုံချင်းလေးဟောဒီမှာဒေလီနားလေးမှာနော်အခုခေတ်ဆိုရင် UP နဲ့ဘီဟာဆိုတဲ့မြတ်စွာဘုရားကဒီနာကွက်လေးမှာပဲအဓိကဗုဒ္ဓခေတ်ကလည်းပဲအိန္ဒိယဟာအထွန်းကားဆုံးနေရာကဒီနေရာပဲကျန်တဲ့အခုကိုလကတ္တာတို့မက်ဒရက်စ်တို့မွန်ဘိုင်းတို့နော်ဒေလီတို့အဲ့ဒါတွေကရွာသိမ်းရွာငယ်ဇနပုတ်တီအဆင့်ပဲရှိတယ်တိုင်းကြီးပြည်ကြီးဆိုတာတွေကအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာနဲ့ထိစပ်နေတဲ့ဂင်္ဂါမြစ်နဲ့ထိစပ်နေတဲ့နေရာဒီနေရာတစ်ဝက်ကိုပဲပြောတာအဲ့တော့ဦးဇင်းတို့ပိဋကကျမ်းစာထဲမှာတော့မြတ်စွာဘုရားကဒီမဇ္ဈိမဒေသကနေပြီးတော့ဘယ်မှမထွက်ဘူးလို့ပြောပါတယ်ပိဋကကျမ်းစာတွေမူရင်းနေဖတ်တဲ့အခါမှာအဲ့တော့ဦးဇင်းတို့မှာကလည်းပဲဘုရားသမိုင်းတွေအများကြီးရှိနေတဲ့အခါနော်
ကိုရွာနာမှာလည်းဘုရားကြွတဲ့နော်တပိုင်းနေရာရှိတယ်နော်မြို့တိုင်းမှာလည်းဘုရားကလည်းကြွတယ်နိုင်ငံတိုင်းမှာလည်းဘုရားကြွတော့ဦးစင်းမှာပြဿနာတက်အဲ့ဒါကြောင့်မို့ဦးစင်းကအမြဲတမ်းပြောတယ် historical Buddha ဆိုတာရယ်ပြီးတော့ text ဒီ canonical Buddha ဆိုတာကကျမ်းစာထဲမှာဖော်ပြတဲ့ Buddha နောက်တစ်ခုက historical Buddha ဆိုတာကတမိုင်းဆရာတွေရေးတဲ့ Buddha နောက်တစ်ခုကဦးဇင်းတို့သူပြောလူပြော legendary Buddha လက်ဆင့်ကမ်းပြီးတော့ပြောခဲ့ကြတာလူကြီးသူမတွေဘယ်ကျမ်းစာထဲမှာမပါဘူးသိနားထောင်လို့ကောင်းတယ်ဆိုကြပါစို့ဦးဇင်းတို့ရွာထိပ်မှာဘုရားရှိတယ်ဘုရားကအတော်ကမင်းကြီးတည်တဲ့ဘုရားစီရီပေါင်း8400နဲ့မှာပါတယ်နောက်တော့ပကံခေတ်ရောက်တော့အလောင်းစီသူမင်းကလည်းဖောင်ဆက်ကြနဲ့ဦးဇင်းတို့ရွာထိပ်ရောက်လာတာပဲရွာထိပ်ရောက်လာကျော်လူကြီးတွေပြောဟာဖောင်ဆက်ကြစိုက်တဲ့နေရာဖောင်တော်ဦးစီရီနော်အဲ့တော့ဒီလိုအဆင့်က3ဆင့်ရှိတယ်ဘုရားတဆူမှာဦးဇင်းတို့တမိုင်းနံပါတ်1ကဘုရားရှင်တက်တော်ထင်ရှားကြွလာတဲ့ဘုရားဗျာဒိတ်ပေးခဲ့တာနံပါတ်1နံပါတ်2ကအတောကမင်းတရားကြီးကဇီရီပေါင်း8400အဲ့ဒီထဲမှာတဆူဖြစ်တဲ့ဘုရားတတိယအဆင့်ကဦးဇင်းတို့အလောင်းစီသူမင်းကြီးနော်ဖောင်ဆက်ကြစိုက်တဲ့ဘုရားစသဖြင့်အဲ့ဒါတွေကဦးဇင်းစိတ်ဝင်စားဘူးဦးဇင်းဘုရားသေးသေးကြီးဘုရားမြင်ဦးဇင်းပူချလိုက်တာပဲကြောက်လိုက်တာပဲဦးဇင်းရဲ့စိတ်ထဲမှာဂုဏ်တော်တွေကရှိပြီးသားဆိုတော့အဲ့ဒီဂုဏ်တော်တွေနဲ့ပဲဘုရားကိုပူဇော်တာသမိုင်းတွေလေဘုရားသမိုင်းတွေလည်းဦးဇင်းမဖတ်ဘူးခိုးတော့ငယ်ငယ်တုန်းကတော့ဖတ်တယ်နောက်တော့မဖတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ဦးဇင်းကခဏခဏညင်းရလို့ဘာလို့လဲဆိုတော့ဦးဇင်းကမူရင်းကျမ်းတွေဖတ်နေတာဆိုတော့လေအဲ့တော့လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကဒီမန်းလေးမှာဒကမာလေးတွေသူတို့ကပြောနေကြတာပြောနေတော့ဦးဇင်းကဝင်ပြောမိတာပေါ့ဘတို့ရွာထိပ်မှာတဲ့ရှင်မောက်ကလန်ကိုတက်တဲ့လူသက်ကုန်းရှိတယ်လို့ပြောတယ်ဟဲ့ဦးဇင်းကဝင်ပြီးတော့ပြောတာပေါ့ဟဲ့မုန်းတော်မောင်ဟာလို့ရာဇယိုနဲ့နင်တို့ရွာနဲ့ဝေးပါလို့ပြောတော့တဲ့ဒီဦးဇင်းကလည်းဘုန်းကြီးဖြစ်ပြီးတော့မယုံဘူးလို့ပြောတာအဲ့ဒါဦးဇင်းကအဲ့ဒီမှာရှုံးပေးပြီးတော့ပြန်လာနောက်တော့မငင်းတော့ကျော်ထိပ်မှာသူသက်ကုန်းအဲ့ဒါဆိုရင်တော့နင်တို့ရွာကလည်းတဝက်တော့ပါတော့တယ်ပေါ့ရှင်မောက်ကလန်ကိုတက်တဲ့ပုဂ္ဂိုလ်အဲ့ဒီကျမှသူကမကျင်တတ်တာဦးဇင်းကပြောခဲ့တာဒါဆိုရင်တော့နင်တို့ရွာထိပ်မှာရှင်မောကလန်တက်တဲ့ကုန်းဆိုတော့အဲ့ဒီရှင်မောကလန်တက်တဲ့ခိုးသား900ထဲမှာတပွဲလောက်ကတော့နင်တို့ရွာပါလောက်တယ်ပေါ့နော်အဲ့တော့ဦးဇင်းတို့ကပိဋကတ်မူရင်းကျမ်းစာတွေကိုတွားတဲ့ခါမှာဘုရားအစ်စ်ကိုတွေ့ယဟန္တာအစ်စ်တွေကိုတွေ့အဲ့တော့သူပြောလူပြောတွေအဲ့တော့ဒီမှာအိန္ဒိယနိုင်ငံဒါမြစ်စီမဒေသဆိုတာကဒီမြောက်ပိုင်းဘုရားဘူးသွားတဲ့ပုံကိုယ်တွေအကုန်သိပါတယ်ဘုရားဘူးမသွားလည်းပဲမှန်းပြီးတော့မြင်လို့ရအဲ့တော့အဇဒတမင်းကြီးကနော်ဒီမကရာတိုင်းကနေပြီးတော့နောက်တော့ဝေသာလီကိုနေချဲ့တယ်မနေ့ကဝိတကာရပုံနာကြီးနဲ့သူနဲ့နော်တိုင်ပင်ပြီးတော့ဟောဒီမှာကင်းကမြကြီးတွေ့တယ်ဟောဒီမှာဒါပါတိလိဗုဒ္ဓဆိုတာဒီနေ့ခေတ်ပတနာလို့ခေါ်တယ်နော် PATNA ပတနာနော်ပတနာမြို့ဟိုတုန်းကတော့ပါတိလိပုတ်အဲ့တော့ပတနာဆိုတဲ့ပါတိလိပုတ်ရွာကလေးကနေပြီးတော့နော်သူကခန္ဓာကြီးစောက်တယ်ဟောဒီဝေသာလီကလည်းပဲနော်ဒီနယ်ဆက်မှာရှိတဲ့ရွာတရွာကိုသူကအဲ့ဒီရွာကသူတို့မပိုင်ဘူးမကရနဲ့ဆိုင်တဲ့ရွာလေးအဲ့ဒီရွာကိုဝေသာလီကအခွန်ကောက်တာအဲ့ဒါကိုအဇဒတမင်းကသိသွားတဲ့အခါသူကဝေသာလီကိုမျက်စိကျနေတာတိုက်ချင်ခိုက်ချင်နေတာဆိုတော့ဝေသာလီကိုသိမ့်ပိုက်ဖို့ကြိုးစားတယ်သိမ့်ပိုက်တဲ့အခါမှာဝေသာလီရဲ့အင်အားကိုမြင်တယ်ဒဏကိုမြင်တယ်ဆိုတော့ဘုရားကိုတွားပြီးတော့မေးတာမနေ့ကဦးဇင်းပြောခဲ့ပြီဝေသာလီကိုတိုက်ခိုက်တယ်ထားကြပါစို့နောက်တော့ဟောဒီမှာဗာရာဏသီကိုဆက်ပြီးတော့တိုက်ခိုက်တယ်ကာတိလို့ခေါ်တယ်မနေ့ကနော်သူ့ရဲ့မိခင်အတွက်လက်ဖွဲ့တဲ့နော်ဟောဒီတာဝတိကနေပြီးတော့လက်ဖွဲ့တဲ့ဦးဇင်းတို့မင်္ဂလာလက်ဖွဲ့ဖြစ်တဲ့ကာတိဟိုတုန်းကဗာရာဏသီအဲ့ဒါကိုတိုက်ခိုက်တယ်တဖြည်းဖြည်းနဲ့ကျဲလာတယ်နောက်တော့ဟောဒီတာဝတိကလည်းပဲကောသလမင်းကြီးချိုးမကြတဲ့အတွက်ကြောင့်မို့သူ့ရဲ့သားကနေပြီးတော့ပုံကန်တဲ့အတွက်ကောသလမင်းကြီးကနန်းကြပြီးတော့သူ့ရဲ့သားဝိတ္တဒုဘကနေပြီးတော့တာဝတိကိုနော်ဘယင်လောက်တာပေါ့
လောက်ပြီးတော့ဘယင်လောက်တာကလည်းသူကရွေချက်ဦးစင်းဗိဓမာသင်္นานမှာလည်းပြောခဲ့ပြီးပါပြီဒီဟောဒီမှာဖရားရဲ့အမျိုးတွေမာနာကြီးလုံးလို့နော်သူကလည်းပဲဖရားရဲ့နိုင်ငံကနော်ရောက်လာတဲ့ကျွန်းမလေးကိုမင်းသမီးဆိုပြီးတော့ဟောဒီကောသလမင်းကြီးကိုသူတို့ကညာပြီးတော့ပို့လိုက်တာကောသလမင်းကြီးကဖရားနဲ့မျိုးတော်ကျင်တာမျိုးတော်ကျင်တော့အမှန်တကယ်ကမြတ်စွာဘုရားနဲ့တော်ကျင်တာကသဒ္ဒါပညာဝိရိယတတိတမာတိအဲ့ဒါတွေနဲ့တော်ရမှာအဲ့လိုမျိုးပဲနဲ့သူကသွေး blood relative လုပ်ချင်တာအဲ့လိုဆိုရင်သူ့ရဲ့နန်းတော်ကိုရဟန်းတော်တွေအိုးအိုးနဲ့ကြွလာပြီးတော့နော်အလူခံကြလိမ့်မယ်အဲ့လိုထင်တာမဟုတ်ဘူးသူကတရားတရားသိမရှိဘူးဘယင်သူက politics နဲ့နိုင်ငံရေးနဲ့သာဘုရားကိုကိုးကွယ်နေတာတက်ပြီးတော့ပညာလည်းမရှိဘူးတရားလည်းမရှိအဲ့တော့ရဟန်းတွေလည်းပဲသူ့ရဲ့နန်းတော်ကိုကြွစေခြင်းတယ်ကြွစေခြင်းတာကဝိတာခါတို့အနာတပိန်တို့အိမ်တွေကိုရဟန်းတော်တွေကတယုံယုံနဲ့နော်အာဂန္နုတွေရောဂိလာနာတွေရောအကိုခီးသွားတွေရောစုယုံပြီးတော့ကြွနေတော့သူနန်းတော်ကျတော့ကြက်ကြောက်နေဆိုတော့အဲ့ဒီမှာအမျိုးမတော်လို့မကြွတာပဲပေါ့နော်အဲ့တော့အမျိုးတော်ဘာလို့မှလဲဆိုတော့ဟောဒီမြတ်စွာဘုရားရဲ့အမျိုးဖြစ်တဲ့မင်းသမီးတစ်ပါးကိုတောင်းတာသူကအင်အားကြီးတဲ့ခါကျတော့ဟောဒီမြတ်စွာဘုရားရဲ့အမျိုးတာကီဝင်မင်းတွေကမပေးဘဲနေလို့မရအောင်လက်အောက်ခံနိုင်ငံသဘောမျိုးလေးဖြစ်နေတာပေါ့ဗျာနိုင်ငံတည်တည်လေးအခုလည်းပဲအိန္ဒိယနဲ့နီပေါနဲ့အဲ့ဒီတိုင်းပဲအိန္ဒိယကနီပေါကိုအခုလည်းပဲသူတို့ကနော်နိုင်တဲ့စီးနေမယ်နော်အဲ့တော့ဒီတာကီဝင်မင်းသမီးဆိုပြီးတော့ကြုံမာလေးတယောက်ကိုပေးလိုက်တာနော်အဲ့ဒီကြုံမာလေးရဲ့သားလေးကနော်မင်းသားဖြစ်လာတော့နော်သူကမိခင်ရဲ့နိုင်ငံကိုသွားချင်တာမသွားပါနဲ့သူ့အမေကတားတယ်ဘာဖြစ်လို့လဲဆိုတော့သူ့သားကိုဟိုကမချီမငံဆက်ဆံကြမှာမြင်တော့ဒါပေမဲ့မရဘူးသွားမယ်ဆိုတော့ဒီကနေပြီးတော့စာပို့လိုက်တာကျမရဲ့သားလေးကိုတည်တည်ချာချာလေးဆက်ဆံပေးကြပါနော်ဆိုပြီးတော့ပေးလိုက်တာအဲ့တော့တည်တည်ချာချာဆက်ဆံမယ်ဒါပေမဲ့ဘာလို့မှလဲဆိုတော့သူ့အောင်ငယ်တဲ့ကလေးတွေကိုတောထဲပို့လိုက်တာအဲ့တော့သူသွားတဲ့ခါကျတော့သူ့ကိုကြောမဲ့ကလေးတွေကမရှိဘူးသူကတွေးသမျှဦးကြီးပဲဒေါ်ကြီးပဲဒေါ်လေးပဲဦးလေးပဲစသဖြင့်အကုန်တွေးသမျှဦးကြီးတော်တွေနော်ဦးကြီးတော်တွေအများကြီးပဲသူကပဲကြောရတာသူ့ကိုကြောမဲ့လူတယောက်မှမရှိဘူးမကြည်မချမ်းနဲ့ပြန်လာရတာပြန်လာတဲ့အချိန်မှာဖြစ်ရှင်တော့နော်သူ့ရဲ့စစ်တပ်ကြီးကစစ်သားတယောက်ကနော်လက်နဲ့မိတ်နေကြတာတဲ့ဒီစစ်သားကလည်းမိတ်နေကြတော့ပြန်တဲ့ခါမှာမင်းသားထိုင်တဲ့ခုံကိုကျုံမတယောက်ကနွားနှုတ်နဲ့ဆေးနေတာနှုတ်ရည်တွေနဲ့လောင်းပြီးတော့ပါဇက်ကလည်းတပြစ်တော့ကျုံမသားကျုံစောကိုနမ်းနေတာပဲကျုံမကြီးကပြောနေတာကျုံချင်းလည်းပဲသိပြီးတော့မချောင်ဘူးအဲ့ဒါတော့နော်အဲ့မှာဆေးနေတဲ့အချိန်မှာစစ်သားကနော်တိသွားတဲ့ခါမေးတော့ဒီလိုပဲတိလာတဲ့ခါသူတို့ချင်းပြောရင်းနဲ့မင်းသားစီရောက်သွားတာမင်းသားအဲ့ဒီမှာတွေးကြသေးတာပေါ့ကွာငါဘယင်ဖြစ်ရင်တော့ဒင်းတို့ရဲ့လက်ချောင်းသွင်းတဲ့ကိုငါ6ယောက်ကိုစစ်ပြမယ်ဆိုပြီးတော့ဒီလိုညှို့ထားတာအဲ့ဒီမှာဝိတ္တုပကသူ့ရဲ့ခမဲတော်ကိုနမ်းချပြီးတော့သူဘယင်ဖြစ်ခြင်းတဲ့ရည်ရွယ်ချက်ကလည်းဒီတိုင်းပြည်အုပ်ချုပ်ခြင်းလို့မဟုတ်ဟောဒီသူ့ရဲ့နော်ရန်ညှိုးမပြေတဲ့ကိစ္စနော်အဲ့ဒါသူ့ရဲ့ကမ္မဘဝကြီးဦးဇင်းခုပြောနေတာကမ္မဘဝပုရုဇဉ်တွေအဲ့တော့သူ့ရဲ့ကမ္မဘဝ performance ကအကုသိုလ်ဘက်ကိုပဲဥတည်နေတာအာဃာတတွေပြီးတော့မှလို့ပြောမယ်ဆိုတော့ပဋိကတံပယုတ်ကြီးကတောင်းကိုဆွဲပြီးတော့ပဋိကတန်ရောစဉ်ကြီးပေါ့နော်ပဋိကတန်ရောစဉ်ဒီတန်ရောစဉ်ကတော်တော်ဆိုးတာချစ်လို့ဆွဲတာမျိုးပဲနဲ့မုန်းလို့ဆွဲနေတာနော်ရုပ်ရှင်ဇာတ်ကတော့မှရှိတယ်မုန်းဆွဲဝိတ္တုဘကအဲ့လိုမုန်းဆွဲဖြစ်ပြီးတော့တကယ်ဘယင်လည်းဖြစ်ရောဘာမှမလုပ်ဘူးဟောဒီတာကီဝင်မင်းတွေရဲ့တိုင်းပြည်ကိုပြန်ပြီးတော့ဖြစ်တာဖြစ်တော့ဖြစ်ပြီးတော့သူ့ရဲ့အဖိုးဖြစ်တဲ့နော်မဟာနမင်းကြီးပေါ့အဖိုးလို့လည်းပြောတယ်အဖေလို့လည်းပြောတယ်ဒါကတော့ဦးဇင်းတို့ကျမ်းစာတွေထဲမှာအဲ့တော့သူ့ရဲ့ပြောရမယ်ဆိုရင်တော့အဖိုးထားကြပါစို့နော်ဟုတ်တယ်အဖိုးပေါ့နော်ဘာဖြစ်လို့ဆိုတော့မဟာနမင်းကြီးနဲ့တဲ့ကြုံမာလေးတယောက်နဲ့ညားလို့ရတဲ့မင်းသမီးသူ့အမေကအဲ့တော့သူ့အဖိုးပေါ့သူ့အဖိုးကိုသူကနေပြီးတော့ခေါ်လာတော့အဖိုးကထွက်ပြေးတာပါပဲထားကြပါစို့ skip လုပ်လိုက်ကြပါစို့အဲ့ဒီမှာသူတို့ကအောင်ပွဲကြီးခံပြီးတော့ပြန်လာတဲ့အခါမှာဟောဒီတာဝတိနာမှာအစိရဝတ္တိမြစ်ဆိုတာရှိတယ်ဒီမြစ်ဒါဒီအစိရဝတ္တိမြစ်
ကင်းကမြစ်ကနေပြီးတော့ခွတ်ထွက်သွားတဲ့မြစ်တွေပေါ့နော်အစိရဝတီမြစ်ဘေးမှာသူတို့စခန်းချနေတဲ့အချိန်မိုးကြီးလေကြီးလာပြီးတော့သူတို့တက်ကြီးတစ်ခုလုံးပါသွားတာဝိတုဒုပါလည်းပျက်စီးသွားတယ်အဲ့တော့ဖျားရှင်ပြိဋိဘံစံဃာနီးမှာတိုင်းပြည်တွေကအကုန်လုံးဖျို့ဖျဲတွေဖြစ်တာအဲ့တော့တာဝတိကလည်းပဲစက္ကံမဲ့နော်ဘယင်ရှိတော့ရှိတယ်သို့တော့အလွန်ညံပြင်းတဲ့ပုံကိုယ်တွေဆိုတော့တဲ့ဒီရာဇဂျိုမှာအုပ်ချုပ်နေတဲ့အဇဒတမင်းကလိုက်ပြီးတော့တဖြည်းဖြည်းသိမ့်ပိုက်လိုက်တဲ့ခါကျတော့သူ့နန်းတော်ကြီးကတားကျဲသွားတယ်အဲ့တော့မြတ်စွာဘုရားပြိဋိဘံစံပြီးနှစ်ပေါင်း100မှာဦးဇင်းတို့ဒုတိယတန်ခါရနာနှစ်ပေါင်း290လောက်မှာတတိယတန်ခါရနာအဲ့ဒီမှာကျတော့နော်အတောကမင်းကြီးလက်ထက်ရောက်သွားတဲ့အခါဒီအိန္ဒိယနိုင်ငံကြီးကဟောဒီပါတီလစ်ပုတ်ကိုအခြေခံပြီးတော့တဖြည်းဖြည်းနဲ့ချက်ပြီးတော့တကယ် empire ကြီးတစ်ခုဖြစ်သွားတာဒါကတော့နော်နိုင်ငံရေးနဲ့ပတ်သက်တဲ့ historical ပြောတာပေါ့အဲ့တော့အဇဒတမင်းကြီးကြည့်တဲ့အခါမှာပုဂ္ဂိုလ်ရေးဘဝကိုကြည့်တဲ့အခါမှာသူ့ရဲ့ကမ္မဘဝကစိတ်မချရဘူးလို့ပြောချင်တာဦးဇင်းပြောချင်တာဗုဒ္ဓနဲ့တွေ့တယ်ဗုဒ္ဓရှင်မြတ်စီမှာသူတရဏဂုံစောက်တည်တယ်ဒါကတော့တမညာဖလားတုတ်ရင်တုတ်နာရဲနဲ့တိမှာအဲ့တော့သူ့ရဲ့ကမ္မဘဝကမခိုင်ဘူးဖះနဲ့တွေ့တာတော့မှသူတုတ်တပံတဂရကအနာဂံရဟနာမဖြစ်တဲ့အတွက်ပုရုဇဉ်ဆိုတော့ပုရုဇဉ်တွေးတွေကရှိနေတယ်ဖះကိုကြီးညိုတာကတတ်နော်သူ့ရဲ့နော်ပုရုဇဉ်စိတ်ကတတ်အဲ့လိုဖြစ်နေတာနော်ပုရုဇဉ်စိတ်ကသူ့ရဲ့လောဘတွေမထိနိုင်ဘူးဒေါသတွေမထိနိုင်ဘူးမောဟတွေမထိနိုင်တဲ့ခါကျတော့သူ့ရဲ့ကမ္မဘဝကြီးကပြောင်းလဲနေတာအဲ့တော့ဦးဇင်းတို့ကပိဋကတ်သုံးပုံတဲကိုဝင်ပြီးတော့ဖူးတဲ့အခါမှာအဲ့ဒီလိုပုံကိုယ်တွေလည်းတွေ့ရတယ်ကမ္မဘဝမခိုင်တဲ့ပုံကိုယ်တွေဦးဇင်းတို့ပတ်ဝန်းကျင်ကြည့်မယ်ဆိုရင်ဦးဇင်းအပါဝင်ပေါ့အလုံးကမ္မဘဝခိုင်ဖို့ကြိုးစားနေကြတာကမ္မဘဝကမခိုင်ဘူးမခိုင်တဲ့ခါကျတော့ဥပပတ္တိဘဝကလည်းပဲပြောင်းနေတာပဲနော် performance action ပြောင်းနေတဲ့မြတ်ကာလပတ်လုံး becoming ကလည်းပြောင်းနေတာအခုပဲနိုင်ငံရေးမှာဆိုလည်းနိုင်ငံရေးဦးဇင်းတို့တမိုင်းတွေဖတ်ကြည့်နိုင်ငံရေးတမိုင်း politics ကြည့်တဲ့အခါမှာအခုပဲသူရဲကောင်းကြီးဖြစ်သွားလိုက်အခုပဲသစ္စာပေါ်ကြီးဖြစ်သွားလိုက်အခုပဲပုံကံသူကြီးဖြစ်သွားလိုက်အခုပဲသူရဲကောင်းကြီးဖြစ်သွားလိုက်စသဖြင့်ပေါ့အဲ့လိုတွေအမျိုးမျိုးပြောင်းလဲနေတာဘာသာရေးမှာလည်းဘာသာရေးပေါ့လူမှုရေးမှာလည်းလူမှုရေးအိမ်တော်ရေးမှာလည်းအိမ်တော်ရေးအဲ့တော့ဦးဇင်းကဒီပိဋကတ်သုံးပုံဖတ်တဲ့အခါမှာအဲ့ဒီလိုကမ္မဘဝမခိုင်တဲ့ပုံကိုယ်တွေထက်ကမ္မဘဝခိုင်တဲ့ပုံကိုယ်တွေဦးဇင်းတို့ကများများဖတ်ပေးရတယ်အဲ့ဒါဟာဘာလဲဆိုတော့မင်္ဂလာနဲ့ပြောမယ်ဆိုရင်တမနဒတနအတိအကျဆုံးပဲရှင်သာရိပုတ္တရာအကြောင်းသွားဖတ်ရှင်မောဂလန်အကြောင်းသွားဖတ်ရှင်မာကတ္တပအကြောင်းသွားဖတ်သူတို့ကကမ္မဘဝကခိုင်သွားပြီဘာကြီးလဲဆိုတော့ကရိယာပဲဖြစ်နေတော့ကရိယာစိတ်တွေပဲဖြစ်နေတဲ့ယဟန္တာတွေကုသိုလ်လို့ခေါ်တဲ့ white လည်းမရှိဘူးအကုသိုလ်လို့ခေါ်တဲ့ black လည်းမရှိဘူးအဲ့ဒါကြောင့်မို့ဦးဇင်းတို့အင်္ဂုလိမာလာကိုလေ့လာတဲ့အခါမှာနော်အာယတကဆိုတဲ့နော်ကျောင်းသားလေးဘဝနော်အာယတကကျောင်းသားလေးအပိုးကျိုးတဲ့ကျောင်းသားလေးဘာမှအဆွဲမရှိဘူးဟိန္ဒကဆိုတာကညှင်းဆဲတာနော်ဒါ negative အဟိန္ဒကဆိုတော့မညှင်းဆဲဘူးသူ့အမေဖေတွေကသူ့ကိုလိမ္မာအောင်ဘာဖြစ်လို့လဲဆိုတော့သူကအတက်ကြီးနမိတ်ကြီးနဲ့မွေးလာတဲ့ကလေးဆိုတော့သူမွေးတဲ့ခါကျတော့တနိုင်ငံလုံးမှာရှိတဲ့ဓားတွေလှန်တွေလက်နက်တွေမှန်သမျှအယောင်တွေတဝင်းဝင်းလက်နမိတ်ဖက်တဲ့ခါကျတော့ဒီပုဂ္ဂိုလ်ကပုံကန်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဆိုတော့သူ့ကိုဘာလို့လဲငယ်ငယ်လေးကလေးကမောင်မြတ်တာလို့နာမည်မဲ့တာပါပဲအာဟိန္ဒကရဲ့သူ့ရဲ့synonym ကနာမည်ပြောင်းပြီးတော့ခေါ်မယ်ဆိုရင်မောင်မြတ်တာလို့ခေါ်တာနော်မေတ္တာတရားရှိတဲ့ပုဂ္ဂိုလ်မေတ္တာကြီးတဲ့ပုဂ္ဂိုလ်လေးပေါ့အာဟိန္ဒကလေးဆိုပြီးတော့မှဲ့တာကျောင်းသားလေးကျောင်းတက်နေတာနော်ကျောင်းတက်နေတဲ့သူ့ရဲ့ကမ္မဘဝကအလွန်ငြိမ်းချမ်းတယ်အေးချမ်းတယ်ကြိုးစားတယ်ဆရာကလည်းချစ်တယ်
နောက်ဆုံးဆရာကတော့ကလည်းချစ်တယ်လေးစားတယ်သူအပိုးကျိုးတာလေးကိုကြည့်ပြီးတော့စာတော်တာလေးကိုကြည့်ပြီးတော့အဲ့ဒါကိုတခြားကျောင်းသားတွေကမနာလိုတဲ့ခါကျတော့သူ့ကိုတွန်းကြတာတွန်းကြတဲ့ခါကျတော့နောက်ဆုံးဆရာကလည်းပဲနော်မကျင်တတ်တော့ဘူးနောက်ဆုံးဘာနဲ့တွန်းလဲဆိုတော့ဆရာကတော့နဲ့တွန်းကြတဲ့ခါကျတော့ဒါဇလန်တိပြီးတာပါပြောချင်တာကအဲ့ဒီအာရင်တကတက္ကသိုလ်ကျောင်းသားစာတော်တဲ့ကလေးလေးနော်အဲ့ဒီကလေးလေးကနေပြီးတော့သူ့ဆရာကနေပြီးတော့ကြောက်ချလွတ်လိုက်တာမင်းငါ့ကွာကျန်တာတွေနဲ့မပူဇော်ပါနဲ့နော်လက်ညှိုးတွေနဲ့သာပူဇော်စမ်းပါလို့ပြောတာနော်ဟိုကလည်းပဲတကယ့်ကို obedient ဖြစ်တဲ့ပုံကိုဆရာစကားနားထောင်တဲ့ပုံကိုအလွန်ကြောက်စရာကောင်းတယ်အဲ့ဒါလည်းအောင်းစရာအဲ့လို obedient ဖြစ်လွန်းရင်လည်းပဲကြောက်စရာကောင်းတယ်ဘာမှမစင်စားတော့ဘူးဆရာခိုင်းတာအကုန်လုပ်မယ်ဆိုပြီးတော့ထွက်သွားတာထွက်တော့သူ့ရဲ့ကမ္မဘဝပြောင်းသွားတယ်နော်ဘာဖြစ်သွားလဲဆိုတော့အဟိန္တကကနေပြီးတော့နော်လူတွေဘယ်နှယောက်တက်လို့တက်မိမှမသိတော့နောက်ဆုံးနော်လက်ညှိုးတွေလက်ဘက်မှာဆွဲပြီးတော့မပြောက်အောင်တင်းရတဲ့ပုဂ္ဂိုလ်ဖြစ်လာအဲ့တော့သူ့ကိုအင်ဂုလီမာလဆိုပြီးတော့ဖြစ်လာတယ်အစတုန်းကအဟိန္တကသူ့ရဲ့ကမ္မဘဝကြီးကဘာဖြစ်လဲဆိုတော့ခိလိမယ်တွေ့သမျှလူတက်မှာပဲတက်ပြီးတော့လက်ညှိုးနော်ဖြတ်မှာပဲဆိုတော့ဖြတ်ရင်နဲ့သူ့ရဲ့ကမ္မဘဝကြောင့်ဥပပတ္တိဘဝကအင်္ဂုလိမာလာလို့နာမည်ပြောင်းသွားတယ်ဒီကမ္မင်းကအင်္ဂုလိမာလာဖြစ်သွားတယ်အဲ့ဒီအချိန်မှာပဲမြတ်စွာဘုရားကြွလာတယ်ဦးဇင်းတို့ဇလန်ကို skip လုပ်ပြီးလောက်လက်တဲ့ကမှာအင်္ဂုလိမာလာကဘာဖြစ်သွားလဲဆိုတော့နော်ယဟန္တာဖြစ်သွားပြီယဟန္တာကိုတော်ကြီးနာမည်ကတော့မပြောင်းတော့ဘူးဒါပေမဲ့သူ့ရဲ့ becoming ကပြောင်းသွားတယ်ခုနကတော့ assassin လို့ခေါ်တယ်နော် killer ပေါ့နော် assassin တော့မဟုတ် killer တွေ့ရင်တတ်မှာပဲအဲ့ဒီပုံကိုကြီးကအခုတော့ယဟန္တာကြီးဖြစ်သွားပြီဆိုတော့အဲ့ဒီမှာဦးဇင်းတို့အင်္ဂုလိမာလာတုတ်ရွတ်တဲ့ခါမှာအပိုက်ကလေးတစ်ပိုက်ရှိတယ်ရတောဟံပကိနိနာဘိဇာနာမိရတောဟံပကိနိအဲ့မှာနာဘိဇာနာမိဆိုတဲ့စကားလုံးလေးကို तू တိချာသုံးထားတာနော်ဘာလဲဆိုတော့တဲ့အရိယာယဇာတိယဇာတောနော်အရိယာဖြစ်တဲ့အချိန်ကစပြီးတော့နာဘိဇာနာမိငါမသိတော့ဘူးဘာမသိတာလဲဆိုတော့တဲ့နော်သေစီလိုတဲ့စိတ်ဆန္ဒနဲ့တရားနော်တကောင်တူးကိုမှတူးတယောက်ကိုမှတက်ဖြတ်ဖူးတယ်ဆိုတာ तू မသိတော့ဘူးသူ့ရဲ့ကမ္မဘဝပြောင်းသွားပြီနော်အဲ့ဒါလေးပြန်ဖတ်နော်အင်္ဂုလိမာလာတော့နော်အမျိုးသမီးတွေတော့ရမှာနော်အဲ့ဒါတစ္ဆာဆိုတာသူ့ရဲ့ becoming ပြောင်းသွားတာဘာလို့လဲဆိုတော့သူ့ရဲ့ performance ကပြောင်းသွားတဲ့အတွက်အဲ့တော့ယဟန္တာပုဂ္ဂိုလ်ကြီးဖြစ်သွားတယ်ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့ဆိုင်ကပြောင်းသွားပြီအဲ့တော့ဒီပုဂ္ဂိုလ်ကြီးရဲ့သိခံနိုင်မှုနော်သူ့ကိုဂဲနဲ့ထုလေသူဘာမှပြန်မလုပ်တော့ဆဲလဲဘာမှမဖြစ်တော့ပုတ်ခက်လည်းဘာမှမဖြစ်တော့ဘူးသူ့ကိုလုံးကြမှာပဲနော်အဲ့ဒါကဘာလဲဆိုတော့သူ့မှာခေမဖြစ်သွားပြီတလောကလုံးကသူ့ကိုမုန်းညင်မုန်းကြလိမ့်မယ်တဲ့သူကတော့ပြန်ပြီးတော့မမုန်းတော့ဘူးခေမအစိတ်ဖြစ်သွားပြီမင်္ဂလာတရားပေါ့နော်ဒါကဦးဇင်းတို့ရဲ့ဒီပိဋကတ်တော်တွေဖတ်တဲ့ခါမှာအဘိဓမ္မာနဲ့ရောမင်္ဂလာနဲ့ရောချစ်ဆက်ပြီးတော့ကြည့်တဲ့ခါမှာအော်ငါရဲ့ကမ္မဘဝသူ့ရဲ့ကမ္မဘဝနားလည်နိုင်စွမ်းရှိလာတယ်ကိုယ့်ရဲ့ကမ္မဘဝကိုလည်းကိုဘယ်လိုပြန်ပြီးတော့ပြင်ရမလဲဘယ်ချိန်မှပြင်ရမလဲကမ္မဘဝမပြင်ဥပပတ္တိဘဝလည်းမပြောင်းဘူးနော်အဲ့တော့ကမ္မဘဝပြင်လိုက်တဲ့တဲ့ပိုင်းနဲ့သူ့ရဲ့ဥပပတ္တိဘဝနဲ့သူ့ရဲ့ name တွေ fame တွေကပြောင်းသွားတယ်နာမည်တွေပြောင်းသွားတယ်သူ့ရဲ့ကြိုကြားမှုတွေပြောင်းသွားတယ် reputation တွေနော်အဲ့တော့အဇရဒမင်းကြီးမနေ့ကဦးဇင်းတို့ပြောခဲ့ကြတာပေါ့နော်ပြောခဲ့တော့အဇရဒမင်းကြီးရဲ့ဘဝကိုဦးဇင်းတို့လေ့လာရင်းနဲ့မနေ့ဟာလေးဦးဇင်းပြီးအောင်တော့ဖတ်လိုက်ပါအောင်မယ်ဘာလို့လဲဆိုတော့ဒါလေးကပြောစရာလဲ
တော့ဒီမှာအဇဒသက်မင်းကြီးကိုတဲ့နော်ဝှဖွားတဲ့အကြောင်းအဲ့ဒါကဦးဇင်းတို့ဘုရားဘာသာမူခွဲကျမ်းနေရှိတယ်မဟာယာနမှာလည်းရှိတယ်ထေရဝါဒမှာလည်းရှိတယ်ပြီးတော့နောက်ဆုံးဘာသာခြားဖြစ်တဲ့ဂျိနိဇင်လို့ခေါ်တဲ့ဂျိန်းဘာသာမှာလည်းပဲရှိတယ်နော်ဒါပေမဲ့များသောအားဖြင့်တော့တူကြပါတယ်တဲ့နော်ဇလန်းကခစ်ပြန်ဖြစ်နေတဲ့အတွက်ကြောင့်မို့မနေ့ကပြောခဲ့တယ်ဂျိန်း tradition မှာလည်းရှိတယ်ပြီးတော့ Buddhist tradition မှာလည်းရှိတယ်နော်အဲ့တော့သူရဲ့အကြောင်းကိုဂျိန်းဘာသာကလည်းပဲဒီဇဒသက်မင်းကြီးကတဲ့ဂျိန်းဘာသာတရားကိုအလွန်ကျွန်းအာကိုလောက်အောင်ထောက်ပံ့တဲ့မင်းကြီးဆိုပြီးတော့သာသနာပြုမင်းကြီးဖြစ်နေသူတို့ကပြောကြတယ်ဘုရားဘာသာမှာလည်းပဲပထမသံဃာနာကြီးကိုပထမသံဃာနာဘွဲကြီးကိုတင်တဲ့ပုဂ္ဂိုလ်ကြီးဖြစ်နေနော်ဦးဇင်းတို့နော်ကျမ်းစာတွေကဝေဝေဆဆဖော်ပြကြတယ်မနေ့ကပြောခဲ့တဲ့အဇာတတတုအဂျာတရှစတုလို့ခေါ်တဲ့နာမည်ဟာကဲ့ရဲ့လိုတဲ့စိတ်နဲ့မှဲ့တဲ့နာမည်မဟုတ်ဘဲနဲ့ချီးမွမ်းတဲ့ထောပနာတဲ့နာမည်တစ်ခုဆိုတာဦးဇင်းကဒီမူခွဲကိုပြောပြတာပေါ့နော်ဒီနေ့တော့မနေ့ကပြောခဲ့တဲ့သုတ္တစင်ထရယ်မှာနော်ဦးဇင်းတို့တုတ်တွေကိုနော်ဆက်ပြီးတော့တွားကြတာပေါ့အဲ့ဒါလေးနော်မနေ့ကဒကမာကြီးတယောက်ကပြောတယ်ဒီစက်လုံးလေးတွေကတင်းနေတော့တဲ့မမြင်ဘူးဖြစ်နေတယ်တဲ့ယူစင်းရဲ့အင်တာနက်ကတိတ်ပြီးတော့မကောင်းဘူးဗျာအဲ့ဒါစိတ်မကောင်းစရာပဲယူစင်းနဲ့ခောက်နေရတယ်တက်ခောက်နေရတယ်ဟုတ်ပြီအဲ့တော့ဒီမှာဒီသုံးခုကိုမျက်ခြေမပြတ်နဲ့နော် basket of discourses အဲ့ဒီမှာဒီ basket ကိုဖွင့်ကြမယ်ပေါ့ဗျာနော်ဖွင့်ကြတော့ဒီမှာ collection ၅ခုရှိတယ်ရှည်လျားထွေပြတဲ့တုတ်တော်တွေနော် long discourse collection မှာဒီကနိကာယမှာအဲ့ဒီထဲမှာ long discourse ထဲမှာက3ချမ်းရှိတယ်3ချမ်းထဲမှာသီလခန္ဓာဝကဆိုတဲ့ကျမ်းကိုဦးဇင်းတို့က clip မှာပေါ့ clip ထဲမှာပထမတုတ်ဒုတိယတုတ်မှာဦးဇင်းတို့ကတင်ကြမှာပေါ့တင်တဲ့အခါကျတော့ဟောဒီမှာ language တွေကတုတ်တက်မှာတော့များသောအားဖြင့်မြန်မာဘာသာပြန်ပါပါတယ်နော်ဝီနီးမှာကျတော့ဝီနီးနဲ့ပြီးတဲ့မှာကျတော့ဘာသာပြန်အင်္ဂလိပ်လိုပဲရှိတာများတယ်အဲ့တော့ဒီမှာဦးဇင်းတို့ဝေဒေဟီမိဖုရားကြီးရဲ့သားမကရတန်းရှင်ဇတသက်မင်းဒါကိုဦးဇင်းကမိတ်ဆက်ပေးနေတာနောက်တစ်ဦးကရာဇဂိုပြည်အပေယမင်းသားမွေးစားတဲ့ဇီဝကတရဲ့ဥယျင်ကျောင်းဆိုတာကိုခဏထားပြီးတော့ဇီဝကကိုဦးဇင်းတို့ကဆက်ပြီးတော့ပြောကြမှာပေါ့ပြောတဲ့အခါကျတော့ဒီ website ကိုပဲပြန်သွားမယ်ဟုတ်ပြီနော်ပြန်သွားတဲ့အခါမှာအလယ်က basket ကိုဦးဇင်းတို့ကဖွင့်ကြမှာအလယ်က basket ကဝီနီးကိုပြောတာပါပထမ basket ကဒုတိယ basket ကဝီနီးတတိယ basket ကဘီဒမာအဲ့တော့ဒုတိယ basket ကိုဖွင့်တဲ့အခါမှာထိတ်ဆုံးမှာပါတာကဦးဇင်းတို့ရဲ့ထေရဝါဒ guide ပေါ့နော်ထေရဝါဒ school လို့သုံးတယ်နော် guide ကို school လို့သုံးတယ်ကျန်တာတွေကအခြားသောမဟာစံဂိက school လို့ခေါ်တယ်အဲ့ဒါတွေကမဟာယာနတွေလောကုတ္တရဝါဒတို့မဟိဆစကဝါဒတို့စသဖြင့်ဓမ္မကုပ္ပတကဝါဒတို့
အများကြီးပဲအများကြီးပဲအဲ့ဒါတွေထားလိုက်တော့ထိတ်ဆုံးကဒီဦးဇင်းတို့ရဲ့ထေရဝါဒကျမ်းစာထေရဝါဒကျမ်းစာမှာနော်ဦးဇင်းတို့ခွဲထားတာကဘေကုဘေကုနီနံပါတ်1ကဘေကုလို့ခေါ်တဲ့ယဟန်နေအကြောင်းယဟန်နေကျင့်ရတဲ့ယဟန်နေရှောင်ရတဲ့ဝီနည်းတွေအကြောင်းကိုသင်ရမယ်နော်အဲ့ဒီကိုမြန်မာလိုများရှိသလားခဏလေးပါနည်းနည်းတော့ဦးဇင်းတို့သိရှိရမယ်ဟုတ်ပေါ့မြန်မာလိုတော့မရှိဘူးပါဠိလိုလေးရှိတယ်ဘေကုဝိပင်ကဆိုတာကယဟန်နေအကြောင်းကိုဖော်ပြတယ်ယဟန်နေကျင့်ရမယ်ယဟန်နေရှောင်ရမယ်ဝီနည်းစည်းကမ်းတွေနောက်တစ်ခုဘေကုနိဝိပင်ကဆိုတာကနော်ယဟန်အမျိုးသမီးတွေရှောင်ရမယ်ဆောင်ရမယ်ကျင့်ရမယ်ဝီနည်းစည်းကမ်းတွေဖော်ပြတယ်ဟောဒီခန္ဓကစိတ်ဝင်စားစရာအကောင်းဆုံးပဲဦးဇင်းတို့ဒီမှာသင်တန်းတက်နေတဲ့ပုဂ္ဂိုလ်တွေအားလုံးဒီခန္ဓကကိုနော်တည်တည်ချာချာလေ့လာစေခြင်းနဲ့ဝီနည်းပိဋကတ်ထဲမှာပါတဲ့တတိယမြောက်ကျမ်းပေါ့အဲ့ဒါလေးဒီမှာခဏတာမညာပလတုတ်တော်ကိုသွားရင်လည်းဟုတ်ကဲ့နော်ဒါတော့ဓမ္မ download အများရင်းနှီးပြီးသားအဲ့ဒီမှာ audio in မြန်မာ ebook in မြန်မာစသဖြင့်နော်စာအုပ်တွေအများကြီးရှိလိမ့်မယ်အဘိဓမ္မာ in မြန်မာဒေါက်တာနန္ဒမာလာပြေဝန္တာစသဖြင့်အဲ့ဒီမှာ ebook မြန်မာဦးဇင်းတို့ရဲ့အင်တာနက်တော်ကြီးကတော့ဦးဇင်းကတော့တော့ဒီနေ့မကောင်းဖြစ်နေတယ်နော်ဖြစ်ရတယ်နောက်တစ်ခုကဦးဇင်းတို့ website တစ်ခုထပ်ပြီးတော့မိတ်ဆက်ပေးခြင်းနဲ့အဲ့မှာ access to insight ဆိုတဲ့ website တစ်ခုအဲ့တော့လည်းပဲဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဆွေစုံ website တစ်ခုအဲ့လိုပြောလို့ရတယ်အဲ့တော့မရပါဘူးတဲ့ကန်ဆိုရင်တော့ဦးဇင်းကပြချင်တာတွေကများတယ်နော်အင်တာနက်ကနောက်ကမလိုက်နိုင်ဘူးလူနက်မလိုက်ဘူးဦးဇင်းလူအင်တာနက်ကမလိုက်နိုင်ဘူးဖြစ်အဲ့တော့ရှိတာလေးပဲဦးဇင်းတို့ပြကြတာပေါ့အဲ့ဒီခန္ဓကဆိုတာကနော်မဟာခန္ဓကစပြီးတော့ပြောပြီးတတိယမြောက်ကျမ်းကိုဦးဇင်းတို့ဖတ်စီခြင်းနဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့နေ့စဉ်ဘဝမှာကုသိုလ်တွေလုပ်နေတာအဲ့ဒီကုသိုလ်တွေရဲ့ရင်းမြစ်တွေဆိုကြပါစို့ဗုဒ္ဓသာသနာပေါ်ထွန်းလာခြင်းရဲ့တမိုင်းအဲ့ဒါကိုနော်သိကျင်နေဆိုရင်ဒီမဟာခန္ဓကအကောင်းဆုံးပဲဒီမဟာခန္ဓကကနေပြီးတော့လေ့လာလို့ရတယ်အဲ့တော့မဟာဝါဆိုပြီးတော့နော်ကျမ်းသုံးကျမ်းဦးဇင်းတို့ရှိတယ်ပါဠိလိုကတော့မဟာဝက်ကလို့ခေါ်တယ်အဲ့ဒါကိုဦးဇင်းတို့ဆရာတော်ကြီးတွေကလွယ်လွယ်ခေါ်လို့ရအောင်မဟာဝါလို့ဒီလိုခေါ်လိုက်တယ်
rồi mà hoa cả tôn chân chỉ liền mẹ Winnie Mahawaပြီးတော့တုတ်မဟာဝါနောက်တစ်ခုကတုတ်ပါပဲဒါပေမဲ့ तू ကတုတ်ချင်းတူပေမဲ့တန်ရုပ်ဆိုပြီးတော့ခွဲလိုက်တယ်နော်မဟာဝါပြောချင်တာကမဟာဝက်ကပါဠိတန်ရုပ်မဟာဝက်ကပါဠိဒါဒီကနိကေထဲမှာဒါကတော့ဝိနိမဟာဝါအခုဦးဇင်းလေ့လာဖို့ပြောတာကဝိနိမဟာဝါအဲ့ဒါကဘုရားရှင်ပွင့်ထွန်းပေါ်ပေါက်လာတဲ့အချိန်ကစပြီးတော့သာသနာပေါ်ထွန်းလာပုံယဟန်တော်တွေသာသနာအဖွဲ့အစည်းတွေရောက်လာပုံတန်ခါအဖွဲ့အစည်းတဖြည်းဖြည်းနဲ့နော်ကြီးထွားလာပြီးတော့နော်ဝါဆူကြပုံဝါကျွတ်ကြပုံကထိန်ခင်းကြပုံသင်္ကန်းလူခံကြပုံဆေးလူခံကြပုံစသဖြင့်အဲ့ဒီလိုတဖြည်းဖြည်းနဲ့မဟာဝက်ကပါဠိမှာနောက်တော့အဲ့ဒီမှာသုလဝက်ကပါဠိမှာကျတော့ကျောင်းအလှခံတာဘေကုဏီသာသနာပေါ်ထွန်းတာစသဖြင့်အဲ့လိုတမိုင်းတွေဖတ်ရတယ်တအားကိုကျဉ်းနှူးစရာအကိုသင်္ကန်းလူပြီးဆိုလဲဩဒီသင်္ကန်းလူတာဘာကြောင့်လူရတယ်ဘလို့ဖြစ်လို့ဒီသင်္ကန်းကပေါ်လာတယ်ဆိုတာမျိုးအခုဦးစင်းကပြောပြချင်တာအဲ့ဒါကဦးစင်းတို့ရဲ့ကျေးဇူးရှင်လို့ပြောရမှာဆရာစီဘက်ကကျေးဇူးကြောင့်ဦးဇင်းတို့ကသင်္ကန်းဝတ်ခွင့်ရတယ်သင်္ကန်းဝတ်ခွင့်ရတာဆိုတော့ ready made တွေဝတ်ခွင့်ရတာဒကာဒကမတွေအစင်သင့်ချုပ်ပြီးတော့တူတဲ့သင်္ကန်းကိုဝတ်ခွင့်ရတာဆရာစီဘက်ကအကြောင်းအရင်တော့ကမြတ်စွာဘုရားကတန်ဃာတွေသူလည်းပဲတုတ်တံမှာတွားပြီးတော့အလောင်းကောင်ကနော်ခန္ဓာကိုယ်မှာပတ်ထားတဲ့လောင်းကောင်ကဝတ်စားတွေကိုခွာပြီးတော့တန်တကူသင်္ကန်းဝတ်တာရဟန်းတော်တွေလည်းပဲငါလိုပဲဝတ်ကြကွာဆိုတော့ရဟန်းတော်တွေလည်းပဲဒီလိုပဲတောက်ပြီးတော့ဝတ်ကြတာနော်လမ်းဘေးမှာပြစ်ထားတဲ့အမျိုးသမီးရောအမျိုးသားတွေရောအကုန်လုံးဝတ်စားမှန်သမျှကောက်ပြီးတော့ချုပ်ဆက်ဖာထေးပြီးတော့ဆေးဆိုးပြီးတော့သင်္ကန်းဝတ်ကြတာဆရာစီဘက်ကကျေးဇူးကြောင့်ဆရာစီဘက်ကဟာအရှင်မယားတန်ဃာတော်တွေတားပင်မှပါတယ်ဒီပြီးတော့ကြည်နေတာဒီပြီးတော့သင်္ကန်းလူပြရစီဆိုပြီးတော့ဖွင့်တောင်းလို့ဆရာစီဘက်ကကျေးဇူးနဲ့ဦးဇင်းတို့ကသင်္ကန်းအကောင်းလေးတွေဝတ်ခွင့်ရတယ်ဒီတိုင်းဆိုဦးဇင်းလည်းပဲလမ်းဘေးသွားပြီးတော့ကောက်နေရမှာဦးဇင်းတို့အမိုက်ကောက်သလိုပဲလေဈေးလမ်းမတွေမှာအိမ်တွေမှာအဲ့တော့ရဟန်းတော်တွေစီရောက်သွားပြီဆိုရင်ယုံနေတာတွေမရှိတော့အဲ့ဒီမှာပြဿနာဦးစင်းကငငယ်လေးတွေအဆွေရတော်တော်ကျွတ်သွားတာဘာလို့ဆိုတော့မျိုးသမီးတွေကသူတို့ကွယ်လွန်သွားတဲ့အခါမှာသူတို့ရဲ့ထမိန်တွေသူတို့ရဲ့အသုံးဆောင်တွေအားလုံးကိုဘာလုပ်လဲဆိုတော့ဘုန်းကြီးเจ้าကိုခေါင်းအုံးတွေဖြစ်နေချုပ်ပြီးတော့လာလူတယ်နေကတိုင်တွေဖြစ်နေချုပ်ပြီးတော့လာလူတယ်အမျိုးသမီးတပိန်တွေအဲ့ဒါတွေဦးစင်းတော့ခေါင်းအုံးပြီးတော့အိတ်ခဲ့ရတာဆိုတော့ဩဒါကကြောင်းရောက်တော့လေသင်္ကန်းဖြစ်သွားတာပဲဟာနော်နောက်တော့စာရီနဲ့ဆက်တဲ့ခါကျတော့ဩဒါတွေကဟုတ်တာပဲနော်အမျိုးသမီးရေလို့မရှိတော့ဘူးအမျိုးသားရေလို့မရှိတော့ဘူးဟာဦးဇင်းတို့ရက်ထက်မှာတော့ဘုံနေတာတွေရောဘုံမြင့်တာတွေဦးဇင်းတော့မဟုတ်ဘူးအဲ့ဒီထမိန်တွေခေါင်းအောင်ပြီးတော့အိတ်ခဲ့ရတယ်ကိုရင်မွားတော့ပါလေဘာလို့ဆိုတော့ဘုန်းကြီးเจ้าကိုလာလာပြီးတော့ပို့ကြတာဘူးနော်အဲ့တော့ဒီဆရာစီဝကအဲ့ဒီဒုက္ခတွေမြင်တဲ့ခါကျတော့ဘာလို့လဲဆိုတော့မြတ်စွာဘုရားကိုခွင့်တောင်းတာအဲ့ဒါလေးကိုဦးဇင်းကမိတ်ဆက်ပေးနေတာတမညာပလတ်တုံနဲ့တွဲပြီးတော့အဲ့မှာမဟာခန္ဓကကိုကြည့်တဲ့အခါမှာနော်ဒါလေးပြန်ပြီးတော့သွားကြအောင်ဆိုနော်မျက်စိလဲသွားမှာဆိုတော့ဘေကုဝိပင်ကဘေကုဏီဝိပင်ကခန္ဓကပရိဝါရပြီးတော့ဘေကုပါတိမောက္ခဘေကုဏီပါတိမောက္ခဆိုပြီးတော့ဒီမှာခွဲထားတယ်ဦးဇင်းတို့ကျမ်းစာမှာကတော့ပါရာဇိကကန္နပါစိတိယပါဠိပါရာဇိကပါဠိပါစိတိယပါဠိမဟာဝက်ကပါဠိဒီလိုလေးပါဦးဇင်းပြန်ပြီးတော့ရေးပြပါမယ်ဦးဇင်းတို့နောက်တော့ဦးဇင်းမပါဘဲနဲ့ကိုယ့်အနေကိုရှောက်လို့ရအောင်ပေါ့နော်ပါရာဇိကပါဠိပါစိတိယပါဠိပြီးတော့အခုဦးဇင်းဖတ်ပြမယ်မဟာဝက်ကပါဠိ
라고 위니 마와를 거래. 이거 술라워가 빨리. 이거 परिवारा 빨리. 그 디 위니 마와를 거래. 마와가 빨리고 파포 다 부다 바다의 ತಮಾ이메. 부다 다드나 보통 라진 ತಮಾ이. 다우 무인자자 파바မြန်မာပြန်လဲရှိပါတယ်ခုနကတော့ဦးစင်း website ကိုဖွင့်လို့မရလို့เนาะ website နှစ်ခုဦးစင်းကိုအဲ့တော့ဒီမှာခုခန္ဓကကိုတွားကြမှာပေါ့နော်ခန္ဓကမှာတဲ့မဟာခန္ဓကရှိတယ်ဥပောဒထခန္ဓကရှိတယ်အဲ့ဒီမှာတမိုင်းကမဟာခန္ဓကမှာဘုရားပွင့်ထွန်းပေါ်ပေါ်တဲ့ခြင်းကစပြီးတော့သာသနာတော်ကြီးပေါ်ထွန်းလာတယ်တန်ဃာတော်တွေပေါ်ထွန်းလာတယ်အဲ့ဒါကိုဖော်ပြတယ်မဟာခန္ဓကမှာဥပောဒထခန္ဓကဆိုတာကရဟန်းတော်တွေဥပုပ်နေ့နော်ဥပုပ်ပြုဖို့စုဝေးဖို့နော်အဲ့ဒီအကြောင်းတွေဖော်ပြတယ်နောက်တစ်ခုကရဟန်းတော်တွေဝါစုဝါကတ်ပြုခြင်းကိုဖော်ပြတယ်နောက်တစ်ခုကရဟန်းတော်တွေဝါကျွတ်တာကိုဖော်ပြတယ်ပဝါရဏနော်ပြုပွဲပေါ့အဲ့ဒါနောက်ကြရင်ဦးဇင်းတို့တဖြည်းဖြည်းနဲ့တင်သွားကြတာပေါ့နောက်တစ်ခုကဒါကတော့စမက်ခန္ဓကမြတ်စွာဘုရားရဟန်းတော်တွေနဲ့ပတ်သက်တဲ့အသုံးဆောင်တွေတဖြည်းဖြည်းနဲ့နော်ကြဲလာတယ်အဲ့ဒီမှာဗာလဲစမက်ခန္ဓကမှာချမက်ခန္ဓကပေါ့နော် the chapter on skin contains the rules on the use of footwear ရဟန်းတော်တွေဖက်နဲ့စီကွန့်ပြုတဲ့ကိစ္စတွေနော်ဦးဇင်းတို့ဒီဖက်နဲ့စီခြင်းမဇ္ဈိမဒေတာနဲ့မဇ္ဈိမဒေတာမှာလွဲ၍အခြားနေရာဆိုပြီးတော့သတ်မှတ်ထားတာရှိတယ်အဲ့ဒါနောက်တော့မှဦးဇင်းတို့တဖြည်းဖြည်းနဲ့ဆွေးနွေးကြတာပေါ့နော်အခုဒီမှာ basic ခန္ဓကဆိုတာရဟန်းတော်တွေဆေးနဲ့ပတ်သက်တဲ့အသုံးဆောင် the chapter on medicines အခုဒီမှာကတိနဲ့ခန္ဓကဒါကတော့အခုဒီဟာဒီပေါ့ chapter on the rope making ceremony ပြီးတော့ជីဝရခန္ဓက the chapter on the rope cloth နော်ဒါဆရာဇီဝကကိုအကြောင်းပြုပြီးတော့တဲ့ဒီမှာជីဝရခန္ဓက the chapter on rope cloth gives a number of rules on rope cloth and dyeing equipment as well as the rules on inheritance ဒီမှာဒေါက်တာဂျီဝကာတဲ့နော်သူ့အကြောင်းကိုဦးဇင်းတို့ကဒီအခန်းမှာလေ့လာကြမှာလေ့လာကြမှာဒီမှာဘာသာပြန်ကမရှိဘူးအင်္ဂလိပ်လိုပဲရှိတာရှိတဲ့အခါကျတော့နော်ဆရာဇီဝကာရဲ့အကြောင်းနော်ဝိနီးမာဝါစီဝရက်ခန္ဓကဒါလေးကိုမှတ်ပါမြန်မာပြန်လဲဦးဇင်းပြပါမယ်ဝိနီးမာဝါစီဝရခန္ဓကဆရာဇီဝကရဲ့အကြောင်းပေါ့နော်အဲ့ဒီမှာ the story of Jivaka ဆိုပြီးတော့ဇလန်းကြီးကအရှိကြီးပေါ့ဗျာဦးဇင်းတို့မဟာဗုဒ္ဓဝင်ထဲမှာလည်းပဲဖတ်ပူးလိမ့်မယ်ဒါကအဇတတမင်းကြီးတေကြမယ်ဆိုရင်ကြเสียကောင်းတဲ့နော်ဆက်ဆက်မှုပေါ့ the story of Jivaka ဒါလေးနည်းနည်းဖတ်ပြပါမယ် at one time the awakened one the Lord was staying at Rajagaha in the bamboo grove at the scholar's feeling place ဒါက
Rajagaha Sura, Yaziju Gure, Usin Pali, the Pura Buguria, Ugidavi, Palimita Pura Buguria, Yaziju, Sagwari, Neponi, Bonyali, no, Rajagaha. We look on Jones, Bamboo Group, Coperava, War or John. Arimar, Shinnet, Sachuya, Ariku, Willow on Doy, Shingli, Shilime, Andrew Muita Mara. Corona Museum Lugane, Shinia. Shingli, Pioshia, Shingli, Bimepia. Nia Wood, no Kalandaga Niwa Palilu Kola, no? Ari Willow and Jama, Trendonivar. Now at the time, Wisali was prosperous and flourishing, full of folk, thronged with people, and it was well off for food. There were 7,707 long houses, 7,707 givelled buildings, 7,707 parks. With Alia, Lonchanda, Tar to Tete, Lurialet, Chepiamicha, Cigare, Sayizale Pomiare. I saw only a leve, Conaton, Conia, Conaton, Conia, Any Conaton, Conia, no, Arima, Suli Monchonine, Conaton, Conia. I lure, Agu, Chandanire, no, Canile Shire, Uinile Shire. There was the courtesan Amapali, Lonamajire, the model born, no, Amapali. Beautiful, good to look upon, a charming. She was possessed of utmost beauty of complexion, was clever at dancing and singing and lute playing. Much visited by desirous people, and she went for night for 50, and through her Wisalis shown forth all the more. You are mezzino, with Alia Chanda Umaga, Ambapali, Nudmi John. Jojare, to Olive, a demo gargon, a colon bison, Jogale, to get them again on Clare, Pejabazu. I ordered then the Avan Council of Rajagaha. I wrote Jaziju Vega, the Nubia Council Pueblo. Very kickaleve, Conde Jimia Denshi. Nigamiko Lupaliga Pure. Tagaraga Pono, good Domba Canal, Yora, no? English Avan Council Pure. Nubia Sibian Taya Committee Council with Alibu Yotware, the two Jenny Magaro, the outer Pure. Timaro, Tagara Pembio Pure, Council of Pure. Osulaji, Twajara, with Alibu, business net, on some business. The Avan Council of Rajaga saw that Wisali was prosperous and flourishing. With Alibu Mine, Da Chandani Rabine Kajore, through a Pianareka. Business in Wisali, through Vale, having transacted that business in Wisali. Came back again to Rajagaha, they approached Ken Senia Bimisara of Makata. Azada Mini Camero, Pimetara Mini, through Chinkapiro. Having approached, they spoke thus to King Senia Bimisara of Makata. So Wisali is a prosperous and flourishing. With Aliat, Sipin to the Chandani Ravefia, Trojima, Ambapali, Mudmialet, Anamajire. I don't video leve, general leve. Well, now good stars to find. I remark to a Babela, it were good, sir, if we too might establish a courtesan. Genodo leve Amabalilu, Mu, me, Tia, Sharpway Biro. No, Sakalawaro, Nagara Tobini, Nagara Tobini, Palilu, Dona. Nagarazra, Mu, Pibo, Tobinisra, Tendesira, I don't Mu ye. Desire the woman, I don't be desire. Tonyara. Managero, Trogu, Gigi, Yarutukuba, through Pimadara Mini came up, no? It is as Yaru. Yo. Go on a minute, no? Rodima.
ဝီတာလီကပြန်လာတဲ့အခါမှာတဲ့သူတို့ကတာလဝတီဆိုတဲ့အဲ့ဒီမှာနာမည်လေးတစ်လုံးစာလဝတီဆိုတဲ့နာမည်လေးမြန်မာလိုအတန်နဲ့ဆိုရင်တော့တာလဝတီအဲ့တော့တဲ့ကလေးမလေးတယောက်သူတို့ရှာဖွေပါတယ်တဲ့ there was a young Rajaka Kekho Salawati who was beautiful good to look upon အဲ့တော့ဒီမျိုးသမီးကလည်းပဲအမတ်ပါဠိလိုပဲအလွန်ချော့တယ်နောက်ဆုံးပြောကြပါစို့သူ့ကိုနဂရသောပိနီယာရုခံထားတယ်ခံထားတဲ့အခါမှာဖြစ်ချင်တော့ဒီမျိုးသမီးလေးက Salawati soon became pregnant သူကိုဝန်ရသွားတယ် it occurred to the courtesan Salawati men do not like a pregnant woman မျိုးကောင်းသားတွေကတဲ့ကိုဝန်ဆောင်မျိုးသမီးကိုသူတို့နှစ်သက်ကြမှာမဟုတ်ဘူးဆိုပြီးတော့သူကနေပြီးတော့တို့တိတ်ပဲဆိုကြပါစို့ကလေးလေးရအောင်မွေးလိုက်တယ်မွေးပြီးတော့သူကဆွန့်ပစ်ဖို့ကြိုးစားတာပါပဲအဲ့တော့ဒါကပါဠိတော်မူရင်းတဲ့ကိုဦးဇင်းတို့သွားကြတာဆရာဇီဝကရဲ့အကြောင်းပေါ့အဲ့တော့အချိန်ကလည်းပဲပြည့်ပြီဆိုတော့သူ့ရဲ့အကြောင်းလေးကိုနော်ဒီကပဲခဏလေးအချင်းချုပ်ပြောကြတာပေါ့အဲ့တော့ဦးဇင်းတို့ keyword လေးတွေဦးဇင်းတို့သင်ပေးမှရမယ်ပါဠိ keyword တွေပေါ့ရှာခြင်းတဲ့အခါမှာနော်ဦးဇင်းတို့ကဇီဝကဆိုပြီးတော့လိုက်ပြီးတော့ ZI WAKA တွေနဲ့တွားပြီးတော့ရှာရင်မတွေ့တော့ JI VAKA လို့ပေါင်းပြီးတော့ရှာလိုက်တဲ့အခါမှာဂျီဝကဆိုပြီးတော့တွေ့လိမ့်မယ်ဂျီဝကကောမာရာဘိချာဂျီဝကကောမာရာကုမာရာဘရိတဆိုပြီးတော့ဒါ Sanskrit လို့ရေးထားတယ်အောက်ကအာရဲ့နောက်မှာတိတိအတော့လေးပါတယ်ဘရိတလို့ဖတ်ရတယ်ကုမာရဘရိတပါဠိလိုကကောမာရဘိချသူကဘာလဲဆိုတော့ခုနကဇလန်ကဆက်ပြီးတော့ဖတ်ဖို့အချိန်မရတော့လို့ဦးဇင်းဒီချိုးလိုက်တာเนาะမနေ့ကညမှာပဲဆက်ပြီးတော့ပြောမယ်အခုဒါလေးတော့ဖတ်လိုက်မယ်ပါဠိလိုကတဲ့ဇီဝကကောမာရဘစ္စလို့ခေါ်တယ်15မိနစ်လောက်ဦးဇင်းတို့သူရဲ့နာမည်ကတဲ့ကောမာရာဘစ္စSanskrit လို့ကြတော့ကုမာရာဘရိတနော်ဘာကုန်းကိုရရစ်ပြီးတော့ကုမာရာဘရိတနော်ကုမာရာဘရစ်နော်အဲ့တော့ဒီမှာ first the personal physician of the Buddha မြတ်စွာဘုရားရဲ့နော်တမတော်ကြီးပါတဲ့ပြီးတော့ the Indian king Bimbisara he lived in Rajagriha present day Rajagir ဒီနေ့ခေတ်မှာတော့ Rajagir လို့ခေါ်တယ် in the 5th century BCE sometimes described as the medicine king သူဆေးဘုရင်လို့နော်ညွှန်ကြပါတယ် he figures prominently in legendary accounts in Asia as a model healer and is honored as such by traditional healers in several Asian countries သူကဒီဦးဇင်းတို့ရဲ့အာရှတိုက်တစ်ခွင်မှာတော့စံပြနော်တမားတော်ကြီးတူရိုးရာတမားတော်တွေအားလုံးကလည်းသူ့ကိုပဲနော်ပူဇော်ကြတယ်ပတ်တာကြတယ်နော်သူတို့ယောဂပြောင်းကုကျင်တဲ့အခါနော်ကုဖို့အတွက်သူတို့ပတ်တာကြတယ် accounts about Jivaka can be found in early Buddhist texts အခုဦးဇင်းဖတ်ပြခဲ့တဲ့ကျမ်းကို early Buddhist text လို့ပြောတာနော်ဗုဒ္ဓပွင့်ဦးစာကာလမှာဟောခဲ့တဲ့ကျမ်းစာတွေထဲမှာတဲ့ဇီဝကအကြောင်းကိုရှာဖွေပြီးတော့ဖတ်လို့ရပါတယ်အခုဦးဇင်းဖတ်ပြခဲ့တဲ့မိတ်ဆက်ခဲ့တဲ့ in many textual traditions such as the Pali and Mula Savastik Vada traditions ပါဠိကဦးဇင်းတို့ထေရဝါဒကိုရည်ညွှန်းတယ်မူလ Savastik Vada ကမဟာယာနကျမ်းတွေကိုရည်ညွှန်းတယ် as well as later Buddhist discourses and devotional Avadana text ဒါကနောက်ပိုင်းမဟာယာနကျမ်းတွေကိုပြောတာပါ textual traditions agree that Jivaka was born as a fountain of a courtesan အဲ့တော့ Jivaka ကိုတဲ့အားလုံးကလက်ခံကြတာကတော့ပြည်ရဇာတယောက်ရဲ့သားလို့ညွှန်ကြပါတယ် but not who his parents were exactly အတိအကျတော့
ပြောလို့တော့မရပါဘူး regardless Jivaka was found and raised to find people from the royal court of King Bimbisara ဘယင်ဗိမေတာရရဲ့နတ်တော်တွေကလူတွေကပဲသူ့ကိုကျွေးမွေးပြုစုဆောက်ရှောက်ပါတယ် as he grew up Jivaka decided to travel to Takshila ဒါကတက္ကသီလာကိုပြောတာပါဒါ Sanskrit လို့ရေးထားတယ် Takshila to learn traditional medicine from a well respected teacher တကယ်ဒီတာပါမောကဆရာကြီးစီကနေပြီးတော့ရိုးရာစိပညာသင်ပါတယ် he turned out to be promising student တကယ်ကိုကြိုးစားတဲ့နော်အလားလာကောင်းတဲ့ကျောင်းသားလေးတစ်ယောက်ဖြစ်ပါတယ် and after 7 years started his healing profession in Rajagriha his medical feats gained him a reputation ထားကြပါစို့သူတက္ကသိုလ်ကနေပြန်လာတယ်မနေ့ကညမှာဦးစင်းကအဲ့ဒီတက္ကသိုလ်မှာသူစာသင်တာလေးသဘောကျလို့ဒီမှာကလေးလေးတွေပါတဲ့ခါကျတော့သူ့အကြောင်းလေးတာလေးတော့နည်းနည်းပြောချင်တယ်အခုတော့အချိန်များတော့ကြော်လိုက်ပြီ He was quickly appointed as the personal physician of King Bimbisara in Buddha သူ့ကိုတဲ့ Bimbisara မင်းကြီးကသူ့ရဲ့ personal physician နော်ကိုကြီးနန်းနွမ်းသမားတော်ကြီးပြီးတော့သာသနာတော်ရဲ့သမားတော်ကြီးတော်တော်ကိုကံကောင်းတာဖျားရှင်ကိုကိုယ်တိုင်ကိုကြနော်ခန္ဓာကိုယ်တော်ကိုကံပြီးတော့နော်နောက်ဆုံးခွဲစိတ်ပြီးတော့ကုရတဲ့အထိနော်အဲ့လောက်ထိနော်မြတ်စွာဘုရားနဲ့အကြောင်းဝင်ရတာပေါ့နော်ဒီစစ်ဆရာကြီး as Jivaka came more into contact with Buddha မြတ်စွာဘုရားနဲ့ပို့ပြီးတော့ယဉ်နေတယ် he became an important supporter of religion and eventually founded the Jivakarama monastery ဟုတ်ပြီအဲ့တော့ဦးဇင်းတို့တာမညာပလတ်တုံမှာအရေးကြီးတဲ့နေရာကဒါပဲ Jivakarama monastery ပဲနော် later Bimbisara was killed by his son Ajatashatru who usurped the throne အဇရဒမင်းကတဲ့ Bimbisara မင်းကြီးကိုတပ်ပြီးတော့နန်းကိုအတ္တမသိမ့်မဲ့ပါတယ် eventually Jivaka was instrumental in bringing him to see the Buddha ဒီတမိုင်းကိုနော်ဆက်တဲ့အခါမှာအခုတာမညာပလတ်တုံဒါပြောနေတာပဲဇရဒကဗိမသာရမင်းကိုတတ်တယ်နော်နန်းတော်ကိုရအောင်ယူတယ်အတ္တမသိမ့်ပိုက်တယ်နောက်ဆုံးတော့တဲ့ဇီဝကဇရဒမင်းကိုဖျားနဲ့တွေ့ဖို့အတွက်ဂျာကန်ပုဂ္ဂိုလ်ဖြစ်လာတယ် to whom the new king repented the deeds he had done သူလုပ်ခဲ့တဲ့မြအမှားတွေအတွက်နောင်တရနေတဲ့ဘုရင်အဲ့ဒီဘုရင်ကိုဖျားနဲ့တွေ့ဖို့သူကချက်ချနော် negotiator လို့ပြောမလား peace maker လို့ပြောမလားအဲ့ဒီပုဂ္ဂိုလ်ဖြစ်လာတယ်ဒီနေ့တော့ဒီလောက်ပဲထားကြအောင်စို့ကျန်းနေမိတ်ဆက်ပေးရင်းနဲ့နော်တာမညာပလတ်တုတ်ကိုတဖြည်းဖြည်းနဲ့သွားကြတာပေါ့နော်အဲ့တော့ဦးဇင်းပြန်ပြီးတော့ကောက်အောင်မယ်ဆိုရင်ဒီပိဋကတ်မူရင်းကျမ်းစာတွေကိုလေ့လာခြင်းအပြင်ဦးဇင်းတို့လိုတာမန်ပုရုဇဉ်တွေတွေ့ရနိုင်တယ်လို့ပုရုဇဉ်တွေတက်မြင့်တဲ့အရိယာပုဂ္ဂိုလ်တွေရဲ့အမူအရာတွေအသွင်ပြင်တွေအကျင့်ဆက်တွေဦးဇင်းအဲ့ဒါတွေစိတ်ဝင်စားတယ်နော်သူတို့လိုက်လက်ပြီးတော့ကြည်တာပေါ့သူတို့ရဲ့ကမ္မဘဝတွေဦးဇင်းတို့မှာပရိသတ်ဘုဘတ်နာတဲ့ကံမှာကမ္မဘဝနဲ့ဥပပတ္တိဘဝဒါပဲပြောရတယ်အဲ့တော့ဘောဥပဝရဏပြည့်စရာဘောကမ္မဘဝပြောင်းသွားတာကိုကြည့်ရတယ်ပြောင်းသွားတဲ့ကံမှာ becoming ကလည်းပြောင်းသွားတယ် performance ပြောင်းတယ် becoming ပြောင်းတယ်အဲ့တော့ပုရုဇဉ်ရဲ့ဘဝက black and white သို့တော့အရိယာတွေကျတော့ black မရှိတော့သောတပန်တဂရဂံအနာဂံတွေမှာကိလေသာရှိတယ်ဆိုပေမဲ့သူတို့ရဲ့ black ကသူတို့ အစ္ဆဒတွေမှာပဲရှိတဲ့ black ဖြစ်သွားတယ်သူများကိုဒုက္ခပေးတဲ့ black မဟုတ်တော့ဘူးဦးဇင်းတို့ရဲ့ပုရုဇဉ်တွေရဲ့ black ကရင်ထဲမှာလည်း black ဖြစ်တယ်ကျန်တဲ့ပုံကိုယ်တွေကိုလည်း black ပြအောင်လုပ်တယ်ဒုက္ခလည်းပေးတယ်ပြဿနာလည်းရှာတယ်ပြောရမယ်ဆိုရင်တော့သောတပန်တဂရဂံအနာဂံတွေကိလေသာမကင်းသေးဘူးဟုတ်တယ်သို့တော့သူတို့ရဲ့ရင်ထဲမှာပဲရှိတဲ့ black သူများမသိတော့ဘူးသူတို့ပဲသိတယ်ဦးဇင်းတို့ကမမြင်တော့ဘူးနော်ကြည့်လိုက်ရင်ဝိတကာအကြောင်းမကြီးအထုပ္ပတိဖက်ကြီးတိတ်ပြောစရာကောင်းတယ်သူများကိုဒုက္ခပေးတာမပါတော့ဘူးဒါပေမဲ့သူများတွေကဒုက္ခပေးရင်တော့သူတို့ငိုရသေးတယ်ငိုရတော့တွေ့တယ်နော်ဘာလို့ဆိုတော့သူ့ရဲ့သားသမီးတွေကွယ်လွန်သွားတာနာရပင်တရေကြီးဆိုရင်သူ့သမီးတွေကွယ်လွန်တဲ့အခါငိုတာဝိတကာဆိုရင်လည်းပဲသူဆွေမျိုးတွေသိရင်ငိုရင်ဘုရားစီရောက်လာတာအဲ့တော့သူတို့ကိုယ်တိုင်ခံစားရတဲ့ black fine တော့ရှိတယ်ဒါပေမဲ့သူများတွေကိုဒုက္ခပေးတဲ့ black fine မရှိဘူးဦးဇင်းတို့ကျတော့အဲ့လိုမဟုတ်ဘူးဦးဇင်းတို့ကိုယ်တိုင်လည်းပဲ black အထဲထဲမှာရှိတယ်သူများကိုလည်းပဲ black ဖြစ်အောင်လုပ်တယ်အဲ့တော့အဲ့ဒီကမ္မဘဝတွေ
အဲ့တော့ black fine ကနေပြီးတော့ white fine ဇတတမင်းကိုကြည့်အင်္ဂုလိမာလာကိုကြည့်ဇီဝကကတော့လှတယ်ဗျာဇီဝကဇလန်ကတော့ fine ကတော့ fine တွေကအစဆုံးအကောင်းပဲသူလည်းပဲတက်ကတူကြောင်းတော့တက်တာပဲအင်္ဂုလိမာလာလည်းကြောင်းတော့တက်တာအင်္ဂုလိမာလာကျတော့ကန်ဆိုးရှာတယ်မနာလိုတဲ့ပုံကိုယ်ကြီးနော်စတော်တဲ့ကြောင်းသားဇီဝကလည်းစတော်တာပဲမနေ့ကကျမှဆက်ပြီးတော့ပြောကြစို့နော်ဒီနေ့တော့ဒီလောက်ပဲနော်ကမ္မဘဝနဲ့ဥပပတ္တိဘဝ performance and နော် becoming နှစ်ခုကိုပြန်ပြီးတော့ဆင်ခြင်မှာကိုယ်လည်းဆင်ခြင်မှာနော်ပတ်ဝန်းကျင်ကိုလည်းဆင်ခြင်မှာမိမိကိုလည်းဆင်ခြင်မှာပတ်ဝန်းကျင်ကိုလည်းဆင်ခြင်မှာအဇတတကိုလည်းဆင်ခြင်မှာနော်အဲ့တော့ဒီနေ့ဒီလောက်ပါပဲအားလုံးကျမချမ်းသာလူရဆန္ဒမိကြပါစေနော်ကိုယ့်ရဲ့ final ပြန်ပြီးတော့စစ်စစ်ပြီးတော့နော်ဖိုင်ပြန်ပြီးတော့တွဲနိုင်ကြပါစေကုန်သတည်း